อาลูแม่เมงลาวะเออจมารุดีกันนี่มาเราบาลูจิมเลยสิรอเชื่อมาซอฟต์ดีตัวเบี้ยวเก็บตัวบีดีกันนี่เราทริปปงจันเนสซอฟต์ดีสิเดฮีฟซอฟต์เนาะเออจมารุฮีฟซอฟต์มาสิลูชิเมนฮีสิเดแมสฮีฟสิเดแมสฮีฟก็เราจีเซงเอลัยสิดาบ่เนาะเมนฮีฟก็เราเงเซงจีไลสิดาบ่เนาะเออจมารุดาลีโอซอฟต์ดีสิจีบามะอิงซงเนาะจีเซงเอลัยสิจีเมเนาะအဲ့တော့ကြီးစင်ငယ်လိုက်စီကြည့်မယ်ဆိုလို့ရှိရင်ကြီးစင်ငယ်လိုက်စီကြည့်မယ်ဆိုရင်ဆိုကြပါစို့ကျွန်တော်တို့ထည့်ထားတဲ့တန်ဖိုးက2391ဒီလိုထည့်ထားတယ်ပေါ့အဲဒီလိုထည့်ထားတယ်ဆိုရင်ကျွန်တော်တို့ကပထမဦးဆုံး2ဝင်လာတယ်ဟုတ်ပြီ2ဒီ root node massive မှာဆိုကန့်သက်ချက်ကတခုပဲရှိတယ် parent ဒီချိုင်းထည့်ကြီးရမယ် main ဟိမှာဆို parent ဒီချိုင်းထည့်ငယ်ရမယ်နော်အဲ့တော့နှစ်လာမယ်နှစ်ပြီးသွားတဲ့အခါကျကျန်တဲ့ခွန်နဲ့သုံးနဲ့ကသူ့အောက်ကိုဝင်မယ်အဲ့တော့ parent ကကြီးရမှာလို့ပြောတဲ့အတွက်ဒီနေရာမှာနှစ်ရောက်မယ်ဒီနေရာမှာခွန်နှစ်ရောက်မယ်နော်နောက်တစ်ခါကိုရဲ့တရဝင်လာတော့ဘယ်ဘက်ကနေဆက်ဆက်ထည့်သွားမှာနော်အဲ့တော့ဒီမှာကိုဒီမှာက1အဲ့တော့ဘယ်သူနဲ့ဘယ်သူနဲ့လဲမလဲဆိုတော့ကိုနဲ့နှစ်နဲ့နေရာချင်းလဲမယ်အဲ့တော့နှစ်ဒီနေရာမှာကိုတခါကိုနဲ့ခွန်နဲ့နေရာချင်းလဲမယ်ဒီနေရာမှာကိုဒီနေရာမှာခွန်ဒါဆိုကျွန်တော်တို့ထည့်ချင်းအလုပ်ပြီးသွားပြီအဲ့တော့ပြန်ထုတ်တဲ့အလုပ်လုပ်တော့မယ်ပြန်ထုတ်တဲ့လုံတော့မယ်ဆိုထေရှည်ဆုံးအကောင်ကိုယင်ထုတ်ဆိုတော့ကျမတို့ကိုးထွက်သွားပြီအဲ့ဒီကိုးနေရာမှာဘသူတွက်မှလဲဆိုတော့နောက်ဆုံးအကောင်ဆိုတော့နောက်ဆုံးသွားကြည့်လိုက်တော့1ဒီကောင်ဒီကောင်အပေါ်တက်မှာဒီကောင်အပေါ်တက်တော့ဘလို့ဖြစ်သွားမလဲဆိုတော့1ကိုးနေရာမှာ1ဝင်သွားတယ်เนาะအဲ့တော့အောက်မှာကျန်တာက1 3ဒီအောက်မှာကျန်တာ2เนาะဒီဒါခွန်3 2အဲ့တော့ parent ဒီကြီးရမှာလို့ပြောရတဲ့သူ့ရဲ့ချိုင်းတဲ့နေရာချင်းလဲဆိုတော့ဒီနေရာမှာ9ရောက်ဒီနေရာမှာ1ရောက်1နဲ့2နဲ့ဆိုတော့တစ်ခါနေရာချင်းလဲဒီနေရာမှာ2ရောက်ဒီနေရာမှာ1ရောက်ဒီလိုဖြစ်သွားမှာအဲ့တော့နောက်တစ်ချိန်ဖဲတော့ root node ကိုဖဲဆိုတော့9ကိုဖဲဆိုတော့6 9ဒီလိုရသွားပြီအဲ့တော့နောက်တစ်ချိန်9နေရာဘယ်သူတက်မလဲအောက်ဆုံးအကောင်တက်ဆိုတော့1ကဘောတက်တော့ဘယ်လိုဖြစ်သွားမှာလဲဆိုတော့ကျမတို့1 2 3အဲ့တော့ဘယ်သူနဲ့ဘယ်သူနဲ့လဲမလဲဆိုတော့ parent က root node ကကြီးရမှာဖြစ်တဲ့အတွက်3နဲ့1နဲ့လဲအဲ့တော့3နဲ့1နဲ့လဲဆိုတော့3နဲ့1နဲ့လဲဆိုတော့ root node ကိုဖယ်ဆိုတော့ကျမတို့က3ကိုဖယ်လိုက်တယ်3ကိုဖယ်လိုက်တော့ဘယ်ကောင်တက်မလဲဆိုတော့နောက်တစ်ချိန်ကျနောက်ဆုံးရှိတဲ့ကောင်ဆိုတော့1ကဘောတက်တော့1 2အဲ့တော့ parent ကကြီးရမယ်ဆိုတော့နေရာချင်းလဲဆိုတော့ဒီနေရာမှာ1 1အဲ့တော့ကျမတို့က1ကိုဖယ်1ကိုဖယ်ကြီးစင်ငယ်လိုက်စီတာဖြစ်သွားတယ်เนาะတကယ်လို့ငယ်စင်ကြီးလိုက်စီခြင်းနဲ့ဆိုရင်ကျမတို့က main heat main heat ဆိုရင်ကန့်သက်ချက်ကတခုပဲရှိတယ်အဲ့ဒါကဘာလဲဆိုရင် parent ဒီ root node ဒီ chain နေတဲ့ parent ဒီ chain နေတဲ့ငယ်ရမယ်ပေါ့အဲ့တော့သူဝင်လာတဲ့အတိုင်းလေးထည့်လိုက်မယ်ဆိုနှစ်ရှိမယ်သူ့အောက်မှာခွန်3ရှိမယ်နောက်တစ်ခုသူ့အောက်မှာ6 1ရှိမယ်အဲ့တော့ကျမတို့ကကန့်သက်ချက်က parent ကငယ်ရမယ်လို့ပြောရတဲ့သူနဲ့သူနဲ့နေရာချင်းလဲမယ်1ဒီနေရာမှာ9အဲ့တော့သူနဲ့သူနဲ့နေရာချင်းလဲမယ်ဒီနေရာမှာ1ဒီနေရာမှာ2အဲ့ဒါဆိုရင်ဒီ parent ကြီးကငယ်သွားပြီငယ်သွားပြီအဆင်ပြေပြီအဲ့ဒါဆိုထဲတဲ့အလုပ်ပြီးရင်ထုတ်တဲ့အလုပ်ကိုလုပ်မယ်ဆိုတော့ parent ကိုထုတ်လိုက်တော့ parent က1เนาะ1လေးထွက်သွားပြီအဲ့တော့1နေရာမှာနောက်ဆုံးကောင်တက်ဆိုတော့7ကြီးကတက်လာမှာအဲ့တော့7တက်လာမယ်အောက်မှာ2ရှိမယ်3ရှိမယ်ဒီဘက်က6ကျန်မယ်အဲ့တော့ parent ကငယ်ရမှာလို့ပြောရတယ်သူနဲ့သူနဲ့နေရာချင်းလဲလိုက်တော့2 9ဒီလိုဖြစ်သွားအဲ့တော့ root node ကိုဖယ်လို့ပြောရတဲ့အတွက်တပြီးတော့2အဲ့တော့2နေရာမှာနောက်တစ်ခါ2ကို2နေရာမှာဘယ်သူတက်လာမလဲဆိုတော့အောက်ဆုံးကကောင်ဆိုတော့6ကပေါ်တက်လာတော့ခွန်3အဲ့တော့3 9ပေါ့နော်3 9ဆိုတော့ root node ကိုဖယ်ဆိုတော့3ကိုဖယ်လိုက်တော့ဒီနေရာမှာ3အဲ့တော့နောက်တစ်ခါဘယ်သူတက်လာမှာလဲဆိုတော့6တက်လာမှာအဲ့တော့ဒီလိုဖြစ်သွားမယ်6ခွန်ခွန်ဆိုတော့ parent ကငယ်ရမှာလို့ပြောရတဲ့ဒီနေရာမှာခွန်6အဲ့တော့ထုတ်လိုက်တော့ခွန်6ဒါပါပဲငယ်စဉ်ကြီးလိုက်စီပြီးသားဖြစ်သွားတယ်เนาะဒါဆိုလို့ရှိရင် min he နဲ့ mass him နဲ့ရလိုက်မယ်နဲ့တူပါတယ်ကျေးဇူးတင်ပါတယ်